อ่าทีนี้တော့တော်လေးကိုကောင်းမွန်တဲ့ဗီဒီယိုတစ်ခုနဲ့မိတ်ဆက်ပေးချင်ပါတယ်အဲ့တော့ဒါတော့ဟို Rodin Zaku ပေါ့နော် Rodin Zaku ကဒီ HP မှာ blast ဆိုတဲ့ effect ပါတယ် perfect effect ပါတဲ့ခါမှာသူဒီဒီဆိုတော့ DND သူ့ကိုထိတယ်ပစ်တယ်ဆိုရင်ဒီကောင်းမွန်နော်ဒီကောင်းကသူ့ကိုပစ်လိုက်တယ်ဆိုရင်ဆိုတော့ဒီကောင်းကသူ့ကိုပစ်တယ်ဆိုသူအနီနာရန်သူကိုပါထိတော့နောက်ပြီးတော့သွေးကိုလည်းသူ့မှာရှိတဲ့သွေးကတော့3ဆိုတာ4ဖြစ်သွားမယ်နောက်ပြီးတော့ဒီမှာဆိုရင်ဒီ rain တက်ပေါ့နော်ဒီညပစ်တဲ့ကောင်ညပစ်တဲ့ကောင်ကတော့ plus 1ပေါင်းပေးတယ်အကောင်တော့ကောင်းတဲ့ဟောပေါ့မစ္စတာတော့ကောင်းတယ်ဒီမနာကော့စ်ကလည်း7လောက်7လောက်ရှိတယ်ပေါ့နော်အဲတော့ဘာဖြစ်လို့ဒီဟောမယူလဲတော့မသိဘူးအဲဒီမနာဒါဆိုရင်ဒီဒီလိုကောင်းနေရှိတယ်ပေါ့နော်ဒါ free chicken ဆိုမနာ0ပဲကြီးတယ်မနာ0ပဲဆိုတော့ဒါကြီးတယ်ဒါဆိုမနာ7ဒါဆိုမနာ6မနာ3မနာ4ပေါ့နော်တော်တော်လေးပုံကြသေးများတယ်ပေါ့နော်ဒီကောင်းလဲ separate damage ရတယ်ဒီမှာ separate ဆိုတော့ separate ဆိုတော့ black ပေါ့ blackblast damage ရပါတယ်ကျွန်တော်ကောင်တွေက blast damage ပါတယ်တော်ရ magic ကိုခံတယ်မ voice ability လို့ခေါ်တယ် magic ခံတယ်တော်ရရနောက်ကရန်သူတိုက်တာပေါ့နော်တော်လည်းနောက်ကရန်သူတိုက်တာပေါ့ဒါတော့သွေးဖြည်တာပေါ့ဒါကြောင့်ရန်သူနှေးပြီးတယ်နောက်ပြီးတော့ရန်သူသွေးကိုလျှော့ပြီးတယ်ဒီကောင်ကသွေးပြန်ဖြည်တယ်သူ့မှာလည်း blast ပါဒါတော့ဆာဗနာပေးတဲ့ ability ပေါ့နော်အဲဒါကျွန်တော်ဒီ pattern ကိုစရတယ်ပေါ့ဒါတော့ weekly pattern ပဲဖြစ်ပါတယ်ကျွန်တော်တကယ် pattern ကိုကြတော့ဒီစံပြပြောတော့ဒါပြေပါတယ်ပါအဲ့တော့ဒီမှာဆိုအမြန်တော့ကနေစတိုက်တယ်အမြန်တော့ကသူ၅ရှိတော့၅နေစတိုက်ပါတော့เนาะကျွန်တော်ကောင်လေးနေထားတယ်ကျွန်တော်ကောင်လေးသိပြီးအလုံးမလုပ်ဖြစ်တော့ဒါဆိုရင်သူ့ပေါ့သူ3ဖြစ်ပြီမလဲသူ့နည်းနည်းပဲထိရပါတော့ပြောရတော့အဲ့လိုမျိုးဒီတော့ဒီဝိုင်းပေါ့ဘာမှမလုပ်ရဘူးဒီဝိုင်းဒီကောင်ပစ်ချက်တာเนาะဘေးရန်သူပေါ့ထိနေတယ်ဒါလိုက်လို့ဒါတော့ဒီကောင်ထိတော့ဘာမှမလုပ်တော့ဒီဝိုင်းတော့ဒီနေ့ဒီပွဲကိုကျွန်တော်နိုင်လိမ့်မယ်လို့တော့မထင်ဘူးတော့ဒါပေမဲ့ခေကုန်းထောက်မှာပါတော့ तू က blast damage ထိတာပဲအဲဒီကောင်ဘာမှမလုပ်မလို့ဘူးဆိုတော့ပေါ့နော်ဟိုတခုပဲ तू ကပြစ်နိုင်တော့နော်တခုပဲ तू ဟိုသူသွေးပြန်ဖြည့်ပြီးတယ်ပြီးတစ်ချက်ပဲထိတော့ပေါ့ဒီကောင်ဒီပါရပေါ့နော် तू ကဟိုဟိုတအားမပေါ့အားမလည်းများတယ်နောက်ပြီးတော့ဒီသွေးရလည်းများတယ်ပေါ့နော် तू ကနည်းနည်းဟိုခံနိုင်ကောင်းလို့ဒီကောင်ကျတော့range attack ဖြစ်လို့ကြောင်းအနားရောက်လာရင်တော့မထီတော့ဘူးပြစ်နိုင်တော့ပေါ့အဲ့ဒါဒီကောင်တင်တယ်ဒီကောင်သူ့ကိုခီးပေးတယ်မထီတော့နော်ဒါနဲ့ပြစ်တဲ့အချိန်မှာဒီကောင်တင်ပေါ့တော့ဒီမှာထီပါတော့ဒီငါးနဲ့တင်တယ်အများကြီးကောင်းတော့တော့မင်းမဖြစ်ဘူးပေါ့နော်ဒီထီရောဟိုလွှဲချုံမှုမရှိဘူးပေါ့သူ့ရှိဆိုတော်တော်ကောင်းတဲ့ကိစ္စပါဒီငယ်တော့လွဲနေမယ်ဆိုရင်ကျွန်တော်တည်သွားခဲ့တယ်တည်သွားခဲ့ရင်တော့မှဒီကတော့ဘာမှဖြစ်မလာမှာမဟုတ်ဘူးနော်သူရန်သူကတော့ရန်သူကြံနေပေါ့ဒါသူကရန်သူသူ့ရဲ့တိုက်ခိုက်မှုကျွန်တော်ထိမင်းပါကျွန်တော်တိုက်ခိုက်မှုသူ့ကိုချော်တယ်ပေါ့ဒါပေမဲ့လည်းတစ်ချိန်ကျထိတဲ့အချိန်ကျတော့တည်မှာပေါ့တည်သွားပြီပေါ့နော်ဒါဒီရိုဒင်စာကူကတော်တော်လေးကိုပို့တယ်ဟောဒေါ်လာဘလောက်လဲ600ကျော်လောက်တန်းတယ်ဒိုဒင်စာကူကဟောနောက်ကြရင်အခုလက်ရှိဖြစ်နေတဲ့ဈေးနှုန်းမျိုးထပ်ပြောပေါ့နော်အော်ဗောဒီဗီဒီယိုတခုလုပ်ပြီးတော့ပြောပြပေးပေါ့ဒါဆိုဒါတော်တော်လေးကိုတန်ရရှိတဲ့ဟိုကစားတဲ့ဒီလိုဒီကောင်ကသူ့ price က 0.01 လောက်ရှိတယ်ဒီလိုဆိုဒီကောင် 0.7 ဒေါ်လာလောက်ရှိတယ် 0.01 ဆို 0.7 လောက်ဒေါ်လာ 0.7 ဒေါ်လာဒီတော့ဘယ်လို 0.7 ဒေါ်လာတက်လဲကျွန်တော်ဗီဒီယိုလေးကိုကြည့်ရှုတဲ့အတွက်ကျေးဇူးပါ